ကိုဒီမဟုတ်ပါဘူးဒီတစ်ခါတည်းဝဲဘယ်လိုလဲလို့မသိဘူးလေမိမလည်းမဟုတ်ဖုန်းတော့ဆက်တာပတ်စံတော်မှာကေဘေးနဲ့လွယ်တာစလစ်ပြဆိုပြပေးလို့ရတယ်ဟုတ်အမပဲရောက်ပါလေမှားတာတကယ်မိန်းကလေးနော်မင်းရတယ်စပယ်လို့လည်းနေပါကိုအောင်လေးမွေးနေလုံးဝမသိဘူးအောက်ကိုကြီးမွေးနေပဲသိရဲ့မသိဘူးသူကပထမပါဝယ်ခိုင်းလဲဆိုတော့ဝစ်စာဝယ်ခိုင်းတာဒါပေမဲ့ကိုကဘာပြောလိုက်လဲဆိုတော့ကိုကြိုက်တာကိုကမသိသေးဘူးကိုဘာကြိုက်လဲမသိဘူးလို့ဒါပေမဲ့အဲ့ဒါလေးတို့ဘယ်လိုလဲမသိဘူးပိတ်ခင်းလေးနဲ့ပဲထည့်ပေးတာလို့ဆိုတဲ့ဟာငါတော့ထင်တာတော့အောင်ကိုကြီးပဲနော်ထင်တာတော့အောင်ကိုကြီးဆိုလို့ချင်းကိုကတော့အောင်ကိုကြီးကိုတွေ့တယ်ခုနေဖြစ်ပါအောင်ဒီမှာခုတော့မှမေးလာတာချွေးပြန်နေပြီနော်ငါချွေးပြန်နေပြီနော်ဒီသားပတ်ပြီးတော့ချွေးပြန်နေပြီနော်ဘယ်မှာပါဗျာအမြဲတမ်းတွေ့အောင်အမြဲတမ်းစုံမှုတယ်တဲ့အပြင်မှာအဲ့ဒါနဲ့စပြီချွေးပြန်လာပြီနော်အမြဲတမ်းစုံမှုတဲ့ AKTV တွေဗျာတွေ့တဲ့တက္ကမလေးလာနေအမြဲတမ်းအပြင်မှာတွေ့မှုနေကြတဲ့သဘောကျတယ်လေးလေးစားတယ်တဲ့ဟုတ်ပြန်ပြီဘယ်လိုလို့ထင်လဲဟုတ်လူလို့ထင်တယ်ဆိုတော့ငါ့ကြီးမှလည်းမရှိဘူးနော်ဟုတ်တော့မိန်းကလေးနော်ကိုအောင်လေးဆိုတော့ तू ကလေကိုခေါ်တာကိုအောင်လေးလို့ခေါ်တာ ဟုတ်တယ်လေ तू ကကိုအောင်လေးနဲ့ဆိုဖေကကိုအောင်လေးလေလို့ဆိုတော့ရှာရဲ့ဗလာသာတဲ့ဟုတ်တယ်မားနေပြီနော်ရှာရဲ့ဗလာသာကိုအောင်လေးဆိုတော့တယောက်ပဲရှိတယ်မဟုတ်လားဟုတ်တယ်ကျွန်တော်ဆေးမထိုးလိုက်မစမမီးဆေးထိုးစရာမလိုရှာရဲ့ဗလာသာကိုအောင်လေးကတယောက်ပဲရှိတယ်မဟုတ်လားဟုတ်တယ်အေးအဲ့ဘယ်လိုလုပ်ဟိုအဲ့ဒါဆိုတော့မိမဝင်ပြီးမရမယ်ဟုတ်မိမငါလက်ခံမှမခံလားလက်ကလို့ပြစ်လာမှာဖြစ်တာရွတ်တော့30တော့ပါတယ်ဆိုလက်ကအစစ်ကြီးနော်ချွေးပြန်နေပြီနော်ငါနဲ့ငါချွေးပြန်နေပြီလက်ခံလိုက်ပါလက်ခံအရင်မဟုတ်ဘူးနော်မိမနဲ့ငါလက်ခံလိုက်ပြီလက်ခံလိုက်လေမိမငါရှင်းမယ်စတဲ့နောက်မှရှင်းမယ်ကဲမဟုတ်အဲ့ဘာလို့လဲရှင်းအောင်ကိုလည်းမေးတယ်ဒီလားကိုကလေအော်ရတယ်လားမှာတော့ငါရှင်းတယ်ငါညီလေးနဲ့ငါညီမလေး2ယောက်ပဲရှိတယ်မဟုတ်သူတို့လည်းသူတို့ဇော်နဲ့သူတို့ဒီရတယ်မအားဘူးစိတ်တွေကဘာလို့တွေးထားလဲဆိုတော့ငါညီနဲ့ငါညီမလွေးပြီးတဲလူကတော်တယ်တော့မရှိဘူးငါမိမချစ်တီငါမိမချစ်တီအဲ့ဘာဒီအဲ့မှာဘာဒီငါမိမချစ်တီအဲ့တော့ငါထင်တာတော့ငါညီနဲ့ငါညီမပဲတဲလူလို့မရှိဘူးဟိုလေကျွန်တော်သားနဲ့ကျွန်တော်အမီးလျှော်နေရလေမသူကနဲ့သူကလေကိစ္စနဲ့မှနဲ့ဒီလောက်ဒီမှပြရခတ်နေကြတယ်ဟာငါညီတော့မလာတာကြည့်ရောငါညီနဲ့ငါညီမပဲငါသိတယ်ဟုတ်တော့ငါညီနဲ့ငါညီမလွေးပြီးတဲလူကမရှိဘူးနော်မဟုတ်လားအဲ့ကောင်မလေးနော်သိချာမှာနော်ကောင်မလေးဆိုပေမဲ့ကိုတွေထက်တော့ကြီးတယ်ညီမလေးတဲ့ကိုခေါ်တာစဉ်းစားကြည့်အောင်နော်နေတော့နေရတယ်နော်အပြင်းနိုင်ဘူးနော်မဝင်ရတဲ့ဟုတ်လားမဝင်နေဆိုတော့ဗအဆဟောင်းလားမဟုတ်တော့လေးပါကျန်လာတဲ့စာရတယ်ဖြစ်နေညာအဲ့ဒီကတော့ကြာပြီကြပေါ်လာရင်တော့မချွေးရပြည့်ဟုတ်နေတော့ချွေးပြန်နေပြီဟာတဲ့ချစင်းသားဟုတ်အမဟုတ်သူပြောတဲ့စကားတောင်းလေးကုန်းလေးပဲညီမလေးနဲ့ဒီပန်းစီလေးတပေးပေးပါတဲ့ပထမပန်းစီပေးခိုင်းတာမဟုတ်အဝိစာလေးနဲ့ညီမအကိုဆိုင်မသိဘူးလို့တပေးအစီအစဉ်မဟုတ်ဆိုတော့အဲ့ဒါဒီအပေါင်းနဲ့ပတ်စံလေးပဲပေးလိုက်လို့ဆိုတာပတ်စံနဲ့သူလက်ခါနဲ့အဲ့ဒါပေးခိုင်းတာအဲ့ဒါငါညီမပဲမဟုတ်သေးဘူးပြီးတော့သူမှဘာမှပေးရမယ်မလို့ဆိုတော့အပြင်မှာလည်းအမြဲချစ်ခင်ပြီးလေးစားရပါတယ်တဲ့အမြဲတမ်းလည်းခဏစုံရပါတယ်တဲ့နေရတိုင်းပြောနေတာလေးကိုမြင်ချင်ပါတယ်တဲ့စိတ်ထားတူပါအဲ့လေးပဲမှားတာဟုတ်ဒီတူဘတွေ့ရအောင်လေဟဲငါလုံးနဲ့ငါတော့နော်နေနော်ညနေမှကိန်းမပို့ရင်လည်းပြပါတယ်မလားဘာလို့လဲမသိရဟုတ်တယ်ဗျာနေကျွန်တော်ချွေးတော်ပြန်နေပြီနော်ဒါကျွန်တော်မယူနိုင်ကောင်းမတင်တာပဲနော်လက်ခံလို့စင်ပြေမပြေဘူးတော့မပြေတော့ဘူးနော်လက်ခံလို့ရတာပါအမနဲ့မညာခင်သူရီစားမနေအောင်ရှိတယ်ဒီလိုလားမသိဘူးတော်တယ်ကဲသူလက်ခံလို့ပြေရလားစက်ဟောင်းပေးတာဆိုရင်ပြေတယ်ဒါမိသားစုလေးနဲ့ပြောနေတာလေးကိုမြင်ကျင်နေဆိုရင်တော့ဒါအဆက်ဟောင်းမသိကြတယ်မပိုင်ဆိုင်လိုက်ရတဲ့ခါကျတော့ဒီလိုလေးလှမ်းပေးပြီးတော့ surprise လုပ်ကြတယ်အဆက်ဟောင်းဆို9ရောက်မဟုတ်ဘူး10ရောက်15လောက်ရှိတယ်မဖြစ်နိုင်ဘူးနော်နေမဖြစ်နိုင်ဘူးနော်ဟုတ်လို့လားကွာလေးကဒီလိုကြီးကျွန်တော်လည်းကော်လေးတက်လို့မေးတယ်ဗျာကော်လေးဒေသနာလာတယ်ကျွန်တော်လည်းမသိလုံးပေးဖို့နေတယ်ကျွန်တော်မအတက်တွေပါတယ်မပါဘူးအမပေးတာကေပေးနဲ့ပဲလွယ်တာပစံအဲ့ဒါငါညီနဲ့ငါညီမလွယ်ကျန်တဲ့လူမရှိဘူးနော်ကျွန်တော်ကေပေးနဲ့လွယ်စရာလားဆိုင်အမြဲတမ်းလာနေဟာကျွန်တော်ညီနဲ့ကျွန်တော်ညီမပဲရှိတယ်ကျွန်တော်
လောက်စားလို့လဲသူကလည်းသူမှာဒီရက်မှာသူကလည်းသူပြင်ရလို့တော့မကောက်အောင် မစံကျွန်တော်ချွေးပြန်နေပြီနော်အမကြီးကျွန်တော်နောက်ညရှင်းမှာတဘိုးကြီးနော် အောင်သိန်းနာ အဲ့ဆိုတော့ငောင်ကြီးမှလာမသိပါဘူးငောင်ကြီးမှငါနင်းစီကပတ်စံမှာတက်ဆော့ရတယ် ငါပဲပါပစ္စည်းအောင်စားတယ်ဘယ်လိုကြံသေးလဲ မကျန်တော့ဘူးမကျန်တော့ခုနောက်ပိုင်းဆက်သွယ်မှုတွေအကုန်မရှိတော့ဘူး ကျန်ဆက်သွယ်မှုတွေမရှိတော့ဘူးဒါပေမဲ့ မိမရပြီလေဆက်သွယ်မှုတရားမှမရှိတော့ဘူး မိမအရင်ချစ်သွားလို့စီကျင်လိုက်ပေါ့ ငါစင်ကြလိုက်ပြီ 这两步都要拿完了，走一下。 ဟေးအဲ့ဒါပြ ကြာပြီဆယ်နှစ်ကျော်ပြီနော်မင်း ကိုစိတ်ထဲမှာမှန်းပြီးအဲ့ဆက်ဟာပေးနိုင်မှမထင်ဘူးလားဟုတ်လေအဲ့ဒီကျတော့တိုက်တီကိုလာတော့ तू မပြောပါဘူးလားမွေးလေးလက်ဆောင်ပေးမဲ့ပါညာလို့ ပြောကျွန်တော်မွေးတော်တယ်လို့မသိဘူး ဟာလား तू ကတက်ဘလောက်လောက်ရှိပါရဲ့ မသိဘူးလေအဲ့ဒါတော့ဟုတ်ကဲ့တော့တောင်းတာစားတော့သူချွေးနေပြန်နေပြီနော် ကိုလည်းချွေးပြန်တာပဲပြန်တဲ့တူတော့စား ကိုကလည်း你别那样比了， ဟုတ်တယ်လေ ဟုတ် 没问题了。那 ဟုတ်လားနှစ်ယောက်လား 都三行毕业生呢，来看都行。 လက်ခံလို့စင်ပြေလားညီမပြေကြလား 那都这样。 တေးကြရနော်မန်းမမီတဲ့လူဘယ်လိုရှိလဲပေါ့ မရှိပါဘူး မရှိဘူး ဟောသူမမိတဲ့လူကနေတယ် ဟောကအမလည်းကြိုင်တာပဲသူဖို့မုတ်တမအကောက်တဲ့ပါမကြိုင်ဘူးလားအေးအဲ့ဆိုတော့သွားတာသိကြပြီ မဖြစ်နိုင်ဘူးကျွန်တော်ဖုန်းလဲကျွန်တော်ဖုန်းကကျွန်တော်စပီကာဖွင့်ပြီးပြောတာအမေကျွန်တော်စပီကာပိတ်ပြောရကြမရှိဘူးအဲ့တော့မဖြစ်နိုင်ဘူး ဟုတ်လားလက်ခံအားမနဲ့အိမ်အောင်တက်တာဘယ်လောက်ရှိပါလဲအမနဲ့ 6နှစ်ကျော်ပြီ 6နှစ်ကျော်ပြီ6နှစ်ထဲမှာဆက်ဆက်ဆက်တွေပါမကြဘူးသေးဘူးဟုတ်လား အဲ့လိုတော့မတော့ဘယ်လိုတော့မကြောက်ဘူး ညနေပိုင်းတွေပြောင်းသွားတာတွေဘာလို့မရှိဘူး ကြောက်တာတော့လက်ဆိုပြောက်သွားရဲ့ အမပဲ အေးနေရတယ်ဆေးဆိုများပါပြီပြီးမှအေးနေရတယ် လင်းဆိုပြောင်းသွားပြီ ဒီကနေနေများပါ လ ပြီ င်းများနေမှာဟင်းချက်တွေတော့ပြုပဲ အန်သူက အဲ့လားဟင်းချက်တွေတဲ့ယောက်ျားအလုံးမျိုးငယ်နှောင်းထားစေရနော် ကြည့်ပါဦး ဒီလာတွေဆက် စိတ်ဝင်တာကတချင်းဆိုတာနဲ့ ဒီလို အစင်းဆိုတာလွယ်ပြီးပါရင်သိတယ်သိတယ်အဲ့ဒါငါသိပြီငါသဘောပေါက်ပြီငါညီနဲ့ငါကျမရဲ့ ဟုတ်လားဟိုမှာချီဝဲဆော့နေရတာလည်းမအားပါဘူးဆို ဘာလို့မကျွန်တော်ပြောရမယ်ကျွန်တော်ညီနဲ့ကျွန်တော်ကျမလွယ်ပြီးပါရင်ကျွန်တော်လူမဖြစ်နိုင် ကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်ဒီလိုစကားပြောတာကြည့်လိုက်ပြီကျွန်တော်ညီကျွန်တော်ညီမတို့ကျွန်တော်လူမရှိ ကိုပြောနေတာမြင်တင်တယ်ဆိုရင်တော့ဟုတ်လို့လား ဘူးကျင်းနေတယ် ကျင်းသေးတယ် ကျင်းနေတယ်ကျွန်တော်ညီနဲ့ကျွန်တော်ညီမပဲ ဟုတ်လို့လား ကျင်းနေတယ် ဟုတ်လို့လား ဘယ်လိုပဲမေ့ကျွန်တော်ကျင်းနေတယ် သိကြတယ်ရအောင်ကြီး အဲ့သိကြတယ် ဟုတ်လားမေ့ကြည့်ပါလား ဟမ်မဟုတ်သူဘယ်လိုပဲပြောကျွန်တော်ညီနဲ့ကျွန်တော်ညီမတွေမှာကျလို့မရှိဘူး 我嘞也别一下吧，这个第一三有三不得好。 ရတယ်ဟာညီဟာညီနဲ့ 高了。 အော်ဒါအကိုကြီးညီလေးလားအမလေးတယောက်တည်းပဲထုလာတာရုပ်တယ် ကျွန်တော်ညီနဲ့ကျွန်တော်ညီမလည်းယူရတယ်လို့မရှိဘူးဘာလို့လဲမရှိလဲဆိုတော့ကျွန်တော်အလုပ်ရလွယ်ပြီးသွားရင်ကျွန်တော်ဟင်းချက်မယ်ကျွန်တော်ထမင်းချက်မယ်ပို့မယ် ချုပ်တာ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  ဟာကျွန်တော်မိမသိတယ်လားညမိမရောနေမဲကြိုင်တော့ မိမရနေမယ်ကလည်းဘာမှမပြန်ပါနဲ့ဘိုက်ကောက်လိုက်တာမှဆိုလို့ကဲရှင်းတဲ့ရောက်တော့မွေးနေ့သူတောင်းပေးလိုက်ပါ မွေးနေ့မှာပျော်ရွှင်ပါစေပါဒီကလည်းပြောနေနိုင်ပါစေ ကိုလိုစားအောင်ကြီးရလက်ဆောင်ရတာလေရော မဟုတ်ပါဘူးဇာဟောင်းလည်းမရှိပါဘူး အစားအောင်လည်းမရှိပါဘူးသိကြလားမ ကြတယ်သိတယ် 你那帮了唱的行，俺们谁轮的？ ဟုတ်ပါ 都叫俺工地了。 ရောက်တော့ဘေးနာပြောတဲ့လူရှိတာဘယ်လိုလုပ် သူဘီယာတောက်တာလဲလို့ကျန်တာစိတ်ဝင်ပါ ဘီယာသားတာလဲလို့ကျန်တာစိတ်မပူတာဒီလောက်ဒီအချက်ကရတဲ့မိမပဲဘယ်လိုချုပ်တာပြောပါဦးစားတတ်တယ်ဘယ်လောက်နဲ့ယူလိုက်တာ မိမရပြီးတယ်သမင်းကြောက်ကြရကျွန်တော်နော်ဇာတ်မပတ်စံကုန်အပ်ပြီးတယ်နော်ဇာတ်မပတ်စံကုန်အပ်တယ်သူတိုက်တာတော့တိုက်တာစားဘာမှမပြောဘူးအဲ့လောက်ချစ်တဲ့ယောက်ျားရှာကြည့်လိုက်လေ ရှာကြည့်တယ် ကြောင်းမှာ ရှာအောင်ပါတယ်နော်တို့မှာ ဒီမှာကျွန်တော်သွေးလေးပြန်နေ တစားတာအောင်ကိုကြည့်နေတာ ပြီးတယ်ကျွန်တော်ညီနဲ့ကျွန်တော်ညီမနေမှာတိုင်းလို့မရှိဘူးဆိုတော့ကျွန်တော်ဒီလိုတာ သူအကိုပြောရအောင်လုပ်ပေးပါတယ်ပြောတော့မပြောခိုင်းဘူးသူပေးလဲဆိုတာမပြောခိုင်း ဟုတ်တော့ကျွန်တော်ဘာလို့သိလဲဆိုတော့ကျွန်တော်ညီနဲ့ကျွန်တော်ညီမရဲ့ရှာချစ်ရလွယ်ပြီးပါရင်ကျွန်တော်မှအဲ့လိုခင်းတဲ့လူကတော်တော်ရှားတယ်ကျွန်တော်ကြိုက်လို့မှနေတယ်ကျွန်တော်ဒီလိုပဲသွားလိုက်လာလိုက်လောပဲပြောလိုက်ပါလိုက်စားလိုက်တောက်လိုက်ပဲဒီလို ခဏတောက်ထားလာတယ်လေပြသွားတယ်ပေါ့ နည်းနည်းပြောက်သွားတာမဟုတ်ချွေးပါပြန်လာပြီးတော့ပြောက်တော့တော့သွားပြီမှာ အဲ့ဒါအသက်ပြန်တင်လိုက်တော့ ဘာလို့လဲစတာဟဲ့ဟိုဘာလို့စားအောင်နော် ဟိုမှာပြန်ရအောင်ပဲကဲအဲ့ဒါဆိုမွေးနေ့မဆတက်ရှိချမ်းပါစေနှစ်တရမကပျော်ရွှင်ချမ်းမြေ့ပါစေဟာ ဒီလိုစုနေပြပါစီ မကြောမလိုက်လားပေါ့သိလားမဆိုလို့က
ကဲမွေးနေ့စုတောင်းပေးလာကို စားဟောင်းနေတယ်များများပေါ့ လုံးဝ လည်းဆွတ်နေပါလေမဟုတ်လေကြာကြီးရလားဆိုတော့ ကိုမောင်လေးကမလာပြီးကိုချစ်လဲဆိုတာမိမကြိုးပြန်လာတဲ့နေ့ပဲအဲ့ဒီပစောင်းလာပေးတာဟိုလာရှင်နဲ့မလောက်ပေးပါဆိုပြီးတော့အဲ့လိုလာပေးတာတဲ့ ကျွန်တော်ညီကြောင့်ကျွန်တော်တီးတာကျွန်တော်ညီကတော့ကျွန်တော်မရှိတော့ကျွန် ဒီ တော် လားကလေးမွေးတဲ့တော့ဗာနဲ့သူလှုပ်ရှုပ်နေတဲ့အချိန်မှာတော့ဒါကိုတတိရတယ်ဒါဘယ်လောက်ချစ်လဲသိရမလား ကျွန်တော်အဲ့ဒါကျွန်တော်ညီခေါ်လို့ကျွန်တော်အေးစစ်ကျွန်တော်အမြင်နဲ့ကျွန်တော်ညီစီမပြီးတော့ အေးပါဒီကိုလေဒီနောက်တိတ်မျိုးနေလို့လဲဒီဆိုင်ကတက်ဒီခက်ဒီတက်ကြီးပွားအောင်မှာနော်ကဲငမောင်လဲဒီခက်မကများများပေးနိုင်ပါစေကိုမနဲ့ပါလဲခဏခဏ ပေးလိုက်တော့နောက်ကမပေးနိုင်ဘူး တော့ပေးနိုင်ပါကဲအမင်းကြီးနေရတာကိုအကိုတော့ ကိုကိုရအများအားပြပြရွှင်ရွှင်နဲ့နေတတ်တဲ့လူဆိုတော့နောက်လဲစုံမှာပေါ့ပြပြရွှင်ရွှင်နဲ့ညာလေစောင်းနေလည်းမတွေးတော့တော့သမီးလေးအရှိသမီးတယောက်တည်းနဲ့တင်တော်တရားကနေပြီဆိုတော့ ဆွေးပြန်နေပြီနော်မဲ သိတယ်မလုပ်တော့ ဘာဒီသမီးကမသိသေးဘူးဖြစ်ပြီကဲသမီးလေးဖေဖေကိုဝင်နေစုတောင်းပေးလိုက်ပါအောင်ဗီဒီယိုလေးဆက်မှပါအောင်ဖေဖေကိုတက်ရှိချမ်းမှပါစေဖေဖေချစ်လားချစ်လားဖေဖေနဲ့မမေနဲ့ဘလို့ပို့ချစ်လဲဖေဖေပဲချစ်တယ်ဒါပဲဖေဖေမွေးနေ့မှာပြောရှင်ပါစေလို့ပြောလိုက်ပါအောင်ပြောလိုက်ပါတော့ဖေပဲသူချစ်တယ်ကဲသူကြံနေတဲ့မွေးနေ့စုတောင်းမှပြိုကြီးကြံနေရဲ့ နောက်နေ့မှာကျွေးမယ်ဘာလို့မကြီး လေးတမီးတို့လဲ ကောင်းလေးအရင်များတောင်းတာပါစေ ညနေညတောင်းနိုင်ပါစေကိုကလေးညနေညတောင်းနိုင်ပါစေတဲ့ လို့ဒီလိုမျိုးဒီမဲ့တရာလေးရကြရမှာ ဒါလေးကမှပြပြပေးတယ် ဒါ ဟောအမိမနဲ့လားဗျာချစ်စရာလေးသူတို့မျိုးနေ တို့ညီကိုပြောရွေးတယ် သူတို့ကတော့ဘာမှမဟုတ်တာနော်ရတဲ့ကောင်မလေးနဲ့ချစ်စရာလေး ဟုတ်တယ်ကျွန်တော်ညီမိမကျွန်တော်ညီမိမပို့ချောတယ် ကျွန်တော်ဒီမိမပို့ချောတယ်ဟုတ်တယ်သွားပြီနော်ဆိုတော့